ลาวาเช่นตมิโรเมสยูนิเวอร์สเนี่ยมา2015 and 16มีตาสุจิยาอะกูเอ็นกูมิโรเนี่ยมาลาบิโรกราฮิตาริลาลงนี่จ้าล่ะบะอะกูตมิโรอ่ะดิเอ็นกูมิโรเนี่ยมาชื่อเจียวลีดิมาลาบิโรลูเวติซีโรลูเดนเนี่ยဖြစ်ပါတယ်ရှင့်အဲ့လိုလူတန်းရတဲ့အတွက်လည်းအများအောင်ကြည်နူးပြီးတော့ဝမ်းသာပီးပြီးဖြစ်မိပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဒီအင်ကဘူကိုအရင်ဆုံးလာပြီးတော့ဒီဒေတာမှာရှိတဲ့ဟိုလိုအပ်နေတဲ့မိသားစုတွေအတွက်ဟိုတမိုးတင်ညနေစာအိမ်တော်စု200အတွက်လာရောက်လှူဒါန်းခြင်းဖြစ်ပါတယ်ပြီးတဲ့အခါကျတော့ဒီမှာစာသင်ကျောင်းအတွက်သူကြီးစာသင်ကျောင်းအတွက်လည်းအမတို့ဟိုဒီငွေကြေးနဲ့ဟိုကရန်ကုန်အလူရှင်တွေလှူလိုက်တဲ့ဟိုစီတို့ဆန်တို့အချိုရေးတို့လာရောက်ပြီးတော့လှူဒါန်းခြင်းဖြစ်ပါတယ်ဒီအခုဒီနှစ်ဆိုအမျိုးအနေနဲ့ပေါ့နော်မျိုးကြီးတွေကနေလာရောက်ရှင်ပြိုင်နဲ့အလားမယ်တဲ့အနေနဲ့တို့ကဒါမျိုးတွေတစ်ခါမှမလုပ်ဘူးသေးတာလည်းရှိပါတယ်ဒီလိုပရဟိတဟိုအလုတ်ဆိုပါနော်အဲ့လိုမျိုးဆိုသူတို့အတွက်လည်းဒေသန္တရဘုဒ္ဓတာတွေလည်းရအောင်ပြီးတဲ့အခါကျတော့အခြားဟိုလိုအပ်နေတဲ့ဘယ်နေရာတွေမှာလိုအပ်နေဆိုတော့ပရာဟိတစိတ်လေးတွေအခြေခံစိတ်လေးတွေပေါ့နော်အစပြုတ်ပြစ်သွားအောင်လို့မတော်ကဒီခီးစင်လေးကိုစီစဉ်တာလည်းဖြစ်ပါတယ်ပြိုင်ပွဲကတော့အခုဒီနှစ်ကတော့ကျွန်တော်တို့ဒီ30ရက်နေ့မှာတော့ National Costume ပြိုင်ပွဲတစ်သက်တစ်ခုထပ်လုပ်ပါမယ်အဲ့ဒါကတော့ဟိုအရင်နှစ်ကနဲ့မတူဘဲနဲ့တစ်သက်ထပ်လုပ်တဲ့အစီအစဉ်လေးပါသူတို့ဒီအတိုင်းဒေသမျိုးနယ်နယ်ကပေါ်သားပြုတ်လှမ်းမယ်တွေပါတဲ့အတွက်သူတို့ကသူတို့စီစဉ်လာတဲ့ဝတ်စုံလေးတွေရှိမယ်အဲ့ဒါလေးတွေကိုဟိုပြိုင်ပွဲလေးတစ်ခုလုပ်ပေးလိုက်တာပေါ့နော်အဲ့မှာ best costume ပေးမယ်ပြီးရခါကျတော့သူတို့ရဲ့ပါလာတဲ့လက်ဆောင်လေးတွေကိုလေးလံနေရောင်းချမယ်ရတဲ့ငွေကိုအမတို့လှူမယ်ပေါ့အဲ့ဒီမှာပဲတစ်ခါလဲလှူမယ်အဲ့ဒါကတော့အရင်နှစ်တွေနဲ့မတူတဲ့အစီအစဉ်တစ်ခုပါနောက်ပြီးရခါကျတော့ပြိုင်ပွဲကြီးကတော့အော်တိုဘာလ3ရက်နေ့မှာဟိုအခြားနှစ်များနဲ့မတူဘဲနဲ့ဒီနှစ်မှာပို့ပြီးတော့တော်တော်လက်လက်မြန်မြန်ဆန်ဆန်နဲ့အဲဖြော်ဖြော်ရေးစီစဉ်နေလဲအားကောင်းကောင်းနဲ့ခန်းခန်းနားနားတင်ဆက်ပါမှာဖြစ်လို့ဆောင်မြောက်ကြည့်ရှုပါဦးကျောင်းအမေရောနန်းဝင်နေဖို့ဖြစ်ပါတယ်အဲမောင်မင်းမတို့စာချုပ်သားတော့ဟာအလုပ်လည်းကတော့6ပါမြန်မာဘုတော့နော်ဒီနေ့ annual 2015-2016အဖွဲ့ဝင်နေရဆိုရင်မသက်လီကုန်းကျေးရွာဘူအောင်ကျော်ခမ်းမမှာဆိုရင်မြန်မာတွေပေါ့နော်အလူတန်းတဲ့လူရောရောက်တရားညီမတို့အလူပစ္စည်းတွေအများကြီးလူတန်းဖြစ်ပါတယ်အဲ့လူပစ္စည်းတွေအများကြီးပါပဲအဓိကတော့စားပွဲတွေပေါ့နော်ဒီဖောက်ဆွဲကြောက်တွေကြက်သားရဲ့အာလူရဲ့အဲ့လိုမြင်းတွေပေါ့နော်အများကြီးညီမတို့လူတန်းဖြစ်ပါရဲ့ရှင်ညီမတို့ဒီအင်ကပူမြို့နယ်ကိုလာပြီးလေ့လာရတယ်ပြီးတော့ဒီလိုပရဟိတအတူတူပေါ့နော်တပည့်တစီလာလောက်ရတဲ့အတွက်အရန်ကိုရင်ခုန်ပါတယ်အရန်ကိုပြောပါတယ်အဓိကတစ်ချက်ကတော့ညီမတို့ဒီဟောခန်းကြီးတဲကိုပေါ့နော်ဝင်လာတဲ့အချိန်ညီမတို့ဒီလိုဟိုထမင်းဟင်းတွေဝယ်တဲ့အချိန်မှာပေါ့နော်ညီမဝင်လာတဲ့အချိန်မှာဧည့်သည်တွေဒီကစောင့်ကြည့်နေတဲ့ဧည့်သည်တွေအကုန်လုံးကညီမတို့လက်ခုပ်ပြီးပြီးကြိုရတဲ့အတွက်အရန်ကိုဝမ်းသာပီတိဖြစ်မှာဖြစ်မိပါတယ်ဒီပီတိကလည်းဘယ်အရာနဲ့မှလဲလို့မရတဲ့အရာတစ်ခုမလို့အရန်ကိုဝမ်းသာနေပါတယ်ဟုတ်လက်ကောင်းလေးပြပါဦး